Vipadana nyan sin se ba ma number 1 ka tamatana nyan da le yu ti ya me no tamatana nyan pi yin ba nyan la me le uriya baya nyan di nyan sin se ba le ya ni twa ro me no da jao sa long paung le ri le dhamma me sui mya ti ya ro me tamatana nyan so ra ga tong tat da tamatana nyan so le sa ga long myo tamatana yauk sa twei bu tha le dhamma ro yauk bai ma le ha la Ling a lini did did sure, said she bado yodi, go the vocal sound edre, the bow wayo me. Hodela, an aza doga, an adda, lekanaye, domane, jaguazilu, ba lekanayo me. Can say uruara, a jaundi yari, a busy man in kayare edre, napanayo me. A buizarari ne, pabianta de edre. Rubayo me, Anesa Roga, Neta, Lekana, Domane, Daguabi, Talekana, Pide, Anesa Roga, Neta, Yellow, Weaver than a Shulu or Miaula, Dago, Tamatana, Yoso, Eddie Male, Tamatana, so is a galone, Tribute, Mobula, Asui, Tamatana, Yoso, Dadi, Anesa Roga, Neta, Lo, Weaver than Anine, Don't Tello, Yare, Yo, Donga, Tamatana, Yo. Tini Tongli Sure Pinya Yodi Jaro, and Isa Doga Neta Lekana Mamma She, Tonda Lumialo, Ata Matana Yosa, Tri Buta the Lu, a coole, Yodi Yave Pipi, Nandi Yave Pipi, we better not nyan in it, and Isa Doka, and Netta Yelu, Shunayi, Eri Nyango, Tamatana Nyan, Tamatana Nyansa, Ba Lekana Nyan Shuarale, and Isa. Doka, Anetta, Lekana, Tomba, Po, Tontate, Nyango, Tontata, Tamatana, Surim, Devega, Tontat, Sinjina. Pelu, Tontale, Anesa, Doka, Anetta, Lo, Tontat, Sinjine, Nyango, Tamatana, Nyan. Obino, Tontate. Arilo, Tontate, Anesa, Lo, Tontat, Nambu, Doka, Lo, Tontat, Nambu, Anetta, Lo, Tontat, Nambu, Berry, Bo, Male, Lu, Bioi. Gunaga, think a dab ye de Jonan, Jonan, so we may. Jogaro, necessi bound, so we may. The girl, Padama Yogu, Vedoama, Mola, Sessi Bow, Vedoyame. Hobino, Pina Yodi, Manesa, Roganada, Totong the Lo, Maya, the Lo, now to say, Boy, Nanso insane, say the daily. Taso in Nanso insane, say the daily, Boy, say ne, say the dayma. Bear say go, don't the yama, Lelo, Boy, say bound, she said, eh. Go ba shi do le, be se go da shu ya ma le soye, logi se, si se de ba mu we shu ya. Hola, logi se, si se de go, jamaro ji ye, kama se ga nga se le, ruba se ga se nga, aruba se ga se le, si so re adwe, kama, ruba, aruba so re, bong tong ba ma shi re, yo de shu la, hola, teni ya bien dao, logi lo om tong la. That's Pong Dong Ma, so Ponga, Bali, Lu, Bumi, Lu, Donga, Bo. Hola. Tongu, Lu, Bure, Dre. De, Bu, Mega. De, Bu, Mega, Sura. Pong Dong Ma, Night, Shido. Yodian, and the Asuria. Loki say, she said, Di. Hotel, be, say the day, Nazeni, Tomio Lido, Yo, Nessi, but my yobio and Vinia got to about what it the boy. Hobino, Diao, Shua, Tibu Maga, Yo, Nan, Lubioi, Daddy Villin, Denia, Bioi, Hala, Ubada, Nekana, Nava, Yamapini, Ula. Hoda, we better than Nyan, Sura, Beha, Shui, Pitani, Lubioi, Swella Naya, Nakanda, Manswa, Shui, Pitani, Soro, Logi, say she said, did the Waynya, Nekanda, Bime, Ubada, Swello Yaro, Waynya, Nupada, Nekanda, Lujamaru, the most see by nothing, Erily, Hodela. Eri, say the thing, as a Nicale, Bema, she ne say the daily. Logi say she said, Dima, she ne say the day soro. Wait and I say the day got, wait a new bada necana. Tinya say the day got, the new bada necana. Dream say the thing, as a ga. Tinkaru bada necana yellow. Say the day got canda, tomba. Hodela. Yoga, rupe, canda, so we may. Diniama, ubadan, suero. Rubu, bada, necana, suero. Tomorrow, we better not shoot as a loggy young now, where
ဘာမပါဘူးလဲလို့ပြောရင်လောကုတ္တရာဖြစ်တဲ့မဲ့စိတ်၄ပါးဖို့စိတ်၄ပါးမပါဘူးမဲ့စိတ်၄ပါးဖို့စိတ်၄ပါးကိုလည်းဝိပဿနာရှုလို့မရဘူးဓမ္မမေရှင်များတနည်းအားဖြင့်မျိုးယောဂီကအခုမှဘာမဲ့ဘာဖို့မှလည်းမရသေးဘူးသူမရဘူးတဲ့မဲ့တရားဖို့တရားဝိပဿနာရှုလို့မရသလိုဝိပဿနာရှုတယ်ဆိုဆွဲလန်းနိုင်တဲ့လောဘဒိဋ္ဌိတို့နဲ့ဆွဲလန်းတဲ့ခန္ဓာကိုယ်သာအဲ့ဒီအဆွဲကိုဖြုတ်ချင်လို့ဥပါဒံနဲ့ခန္ဓာမှာဥပါဒံပြုတ်အောင်ခန္ဓာကိုရှုရတာဟုတ်တယ်လားဥပါဒံဆွဲနေတဲ့ခန္ဓာမှာဘာကိုဖြုတ်ရမှာဥပါဒံကိုဖြုတ်ရမှာတနည်းအားဖြင့်တက္ကရာဒိဋ္ဌိမှာဘာကိုဖြုတ်ရမှာတက္ကရာကိုဖြုတ်ရမှာလားဒိဋ္ဌိကိုဖြုတ်ရမှာဒိဋ္ဌိကိုဖြုတ်ရတက္ကရာဆိုတဲ့ခန္ဓာမှာဆွဲနေတဲ့ငါတို့တပါးယောက်ျားမိန်းမလို့ဆွဲနေတဲ့ဒိဋ္ဌိကိုဖြုတ်ရဥပါဒံနဲ့ခန္ဓာမှာဥပါဒံဆွဲနေတဲ့ခန္ဓာတွေကဥပါဒံပြုတ်အောင်ရှုရဒါကြောင့်ဝိပဿနာဉာဏ်ဆိုတာဘယ်ဟာရှုရဖြစ်သနည်းလို့ပြောရင်ဥပါဒံဆွဲနေတဲ့ဆွဲလန်းနိုင်ရာငါးခန္ဓာမှန်စွာရှုရဖြစ်သနည်းဘယ်ကျိုးငါထိုးခန္ဓာဘယ်ခါရှုရပါသနည်းမဆွဲဖို့ရဘယ်ကျိုးငါဆိုတာမဆွဲတော့ဖို့တဏှာဒိဋ္ဌိတို့ ਨੇ မဆွဲတော့ဖို့မဆွဲဖို့ရဖြစ်စဲမှာမှန်စွာရှုရပါသနည်းဆိုတော့ကျမတို့ကဖြစ်ခိုက်ကလေးဖြစ်စဲလေးပဲရှုဆိုတာပစ္စုပန်ကိုပဲရှုအောင် ਨੇ စသင်္ကာစမှာအတိတ်ကိုအနာဂတ်ကိုရှုလို့မရသေးဘူး။ဒါကြောင့်မဆွဲဖို့ရာဖြစ်စဲမှာမှန်စွာရှုရပါတည်း။ဖြစ်ခိုက်မရှုယုံဉာဏ်စုဖြစ်ခိုက်မရှုလိုက်တာနဲ့ယုံဉာဏ်စုမှာယုတ်တရားနံတရားအစုခန္ဓာ၅ပါးမှာဘာဖြစ်လဲ?ဆွဲမှုတွေဝင်ရောက်တယ်တဲ့။ဟုတ်ပြီနော်။ဒါတော့ဖြစ်တိုင်းမရှုယုံဉာဏ်စုဆွဲမှုကင်းပြောက်တယ်ဥပါဒံဆွဲတာကင်းတယ်ဖြစ်တန်းဖြစ်တိုင်းလေးကိုသွားရင်ငါသူတစ်ပါးယောက်ျားမိန်းမမလာတော့ဘဲနဲ့ယုံနဲ့နံယုံနဲ့နံပဲမြင်သွားတယ်ဖြစ်ခိုက်မရှုလိုက်တာနဲ့ငါယုံငါနံဟလာငါသူတစ်ပါးဒါတွေဝင်တယ်တဲ့နော်ဒါကြောင့်ဖြစ်တိုင်းမရှုယုံနံစုဆွဲမှုကင်းပြောက်ဒီဘာပေါ်လာမမြဲစင်းရဲ့သဘောပဲမမြဲစင်းရဲ့သဘောပဲညံတဲ့ရှင်တော်ပြီဟုတ်ပြီနော်ကျေးဇူးတော်ရှင်မဟာစီဆရာတော်ဘုရားရေးခဲ့တယ်ဝိပဿနာရှုနည်းမူသေးစိတိသိထရမည်ဆိုဒီကဗျာလေးလေဟုတ်တယ်လားဆွဲမမြဲစင်းရဲ့သဘောပဲညံတဲ့ရှင်တော်သည်ဆွဲမှုကင်းပြောက်မက်လန်းရောက်ဆွဲမှုကင်းပြောက်ရင်မက်လန်းပေါ်ရောက်သွားပြီတဲ့ဆိုက်ရောက်နိဗ္ဗာန်ပြီဟုတ်တယ်လားအဲ့တော့ဆိုက်ရောက်နိဗ္ဗာန်ပြီးဝိပဿနာရှုနည်းမူသေးစိသိသိထားရမည်တဲ့ဟုတ်တယ်လားအဲ့ဒါအလုကိုကြားထားမှာကြားထားဖို့မကောင်းလားเนาะအဲ့ဒါဒီဝိပဿနာကျင့်စဉ်အနေနဲ့ဆရာတော်ဖရာကကျမတို့လိုဟဲ့လားကြံ့ရင်ခဲ့တဲ့ပုံကိုယ်ရည်အတွက်ဆရာတော်ဖရာကသင်ပေးတာပဲထားခဲ့တာဟုတ်ပြီเนาะဒါကြောင့်တမတ်တနဉဏ်ဆိုတာဒီတေဘူးမကယုံ난တရားတွေပေါ်မှာအနေစာဒုက္ခအနတ္တလို့သုံးသက်တဲ့ဉာဏ်ကိုအနေစာလို့သုံးသက်ဖို့ဆိုရင်ယုတ်တရားနံတရားတို့ရဲ့ဖြစ်တည်ပြက်ကိုသုံးသက်ရတာမဟုတ်ဘူးလားဒါဆိုရင်စဖြစ်ရင်ဥပတ်တည်မပြက်ခင်တည်နေရင်ထီပြက်သွားရင်ဘင်းဆိုတော့ဖြစ်တယ်ဟဲ့လားပြက်တယ်ဖြစ်တယ်မပြက်ဟလာဖြစ်ပြီးမပြက်ခင်လေးတည်နေတာဒါကစိတ်ဆိုရင်တော့ခဏငယ်၃ချက်ရုပ်လို့ပြောရင်တော့ဒီတဲ့နည်းနည်းကြာမှာပေါ့ဥပက္ခခဏငယ်၁ချက်ထီကခဏငယ်၄၉ချက်ဘီငါခဏငယ်၁ချက်ဆိုတော့ရုပ်တရားကြည့်လေသူ့အတူခဏငယ်၅၁ချက်ပဲရှိရှိသူလည်းဖြစ်ပြီးရင်ပြက်မှာပဲနာငါလေခဏငယ်၃ချက်ကလေးပဲရှိရှိဖြစ်ပြီးပြည့်တဲ့အတွက်ဖြစ်ပြီးပြည့်တယ်ဆိုတဲ့ကမြဲလို့လားမမြဲလို့လားဒါကြောင့်ဖြစ်ပြီးပြည့်တာကိုမြင်လိုက်တာနဲ့မမြဲဘူးဆိုတဲ့အနိစ္စကိုပေါ်ပြီပေါ့မမြဲအမြဲတမ်းမမြဲတာတခါတည်းလားလို့ပြောရင်ဘယ်ရုပ်ကြည့်ကြည့်ဘယ်နံကြည့်ကြည့်ဘယ်စိတ်ကြည့်ကြည့်ဘယ်စိတ်တသိက်ကြည့်ကြည့်ဖြစ်ပြီးပြည့်ဖြစ်ပြီးပြည့်တာကြီးပဲတွေ့လားမတွေ့လားဖြစ်ပြည့်မှုတွေနဲ့ဒလစနှိမ့်ဆက်နေတဲ့အတွေ့စေးရဲတဲ့စာပေါ်လာဒုက္ခခုနပြောသလိုကောင်းတာလေးကြတော့မပြည့်ချင်ဘူးမကောင်းတာလေးကြတော့မြန်မြန်ပြည့်ချင်တယ်ပြည့်ချင်တိုင်းလဲမပြည့်ဘူးဖြစ်ချင်တိုင်းလဲမဖြစ်ဘူးသူ့သဘောသူဆောင်နေဆိုတော့အနတ္တဒါကြောင့်ဟလာဖြစ်ခိုက်မှတ်ရှု
ယုံနံစုဆွဲမှုကင်းပြောက်သည်မမြဲစင်းရဲ့သဘောပဲညံတဲ့ရှင်းတော်သည်ဆိုတော့ဒါသည်တမတနာညံလေးဖြစ်လာတာပေါ့အဲ့ဒီတမတနာညံကအကောင်းလာပြီဆိုတော့သူကသုံးသက်တာကိုတမတနာသုံးတော့ရုပ်ကိုသုံးသက်နာမ်ကိုသက်သက်သူကဖြစ်တိုင်းဖြစ်တိုင်းလေးတွေမှာကျွန်တော်တို့ကလိုက်သုံးသက်ဝိပဿနာလုပ်ငန်းဒီအချိန်မှာစပြီဒါမှတ်ပြီးတော့ဒါကြောင့်ရိတ်တာဆဆဝင်ငန်းသည်မှာဝိပဿနာလုပ်ငန်းမစသေးဘူးကျွန်တော်တို့ရိတ်တာဝင်တဲ့နေ့မှာအလုပ်ပေးတရားမနာခင်နေ့ကသီလယူလိုက်ရပြီဟုတ်လားတိလစယူပြီတိလစောက်တည်ထားပြီဆိုတာနဲ့နောက်ထပ်ကျူးလွန်เสียရမပေါ်ရင်တိလတည်နေတာပဲဒါပေမဲ့စင်ကြယ်အောင်ဆိုနေ့စဉ်နေ့တိုင်းတိလပြန်ပြန်ပြီးတော့စင်ကြယ်အောင်ယူလိုက်တာပဲသူအဋ္ဌိဌာန်နဲ့သာဆိုရင်ရိတ်တော်ဝင်နဲ့တလဆိုတလလုံးလုံးဒီတိလယူရင်အဲ့တိလတလလုံးရှိနေတာပဲငါးပါးတိလပြန်မခံယူမချင်းဒီ10ပါး9ပါး10ပါးမြင်းနေမလားမမြင်းနေဘူးအဲ့တော့တိလပြီးရင်ကျမတို့ကတမာရီထူထောင်ခိုင်းတဲ့နေရာမှာကျေးဇူးတော်ရှင်မာစီဆရာတော်ဖခင်ကြီးတို့ကြတော့ဖောင်းပိန်ဆိုတော့ကာယနုပတနာတတိပဋ္ဌာန်ထဲမှာကာယကတာတတိထဲမှာအကျုံးဝင်သွားတာပဲ။ဟောကာယကတာတတိပဲ။တခါတချို့နေရာတွေကြာရင်ဟလာအာနာပါနနဲ့ထူထောင်တာတွေရောမရှိဘူးလား။ဒါကြောင့်အာနာပါနနဲ့ပဲဖြစ်ဖြစ်ကာယကတာအနေနဲ့ဖြစ်ဖြစ်ကျမတို့ကတမာရီတွေထူထောင်နေတယ်။ဖောင်းပိန်ပဲဖြစ်ဖြစ်ဝင်လေထွက်လေပဲဖြစ်ဖြစ်ဒါတမာရီထူထောင်တယ်။တမာရီထူထောင်နေပြီမဲ့ကျမတို့စိတ်တွေကလွင့်နေတာများလားမများလား။အဲ့ဒီကနေရက်ကလေးတော်တော်လေးရလာပြီဆိုတဲ့အချိန်ကြရင်တော့ကျမတို့ကစိတ်ကလေးတွေငြိမ်လာရင်ခုနပြောတဲ့ရုပ်သဘောနံသဘောလေးတွေလမ်းလျှောက်တာအစကြွဘယ်လန်းနဲ့ညာလန်းနဲ့မှတ်နေတယ်ကြွတယ်လှမ်းနဲ့ခြတယ်မှတ်နေရင်းနဲ့ကြွတယ်ဆိုတာနဲ့အနောက်ကတွန်းနေတဲ့သဘောလေးတွေသူစတွေ့ပြီဟုတ်တယ်လားတွန်းတာလေးတွေတွေ့ပြီရွေ့သွားတာလေးတွေတွေ့ပြီလေးသွားတာလေးတွေတွေ့ပြီထိသွားတာဖိသွားတာလေးတွေမြင်လာပြီဆိုရင်အဲ့ဒီမှာပရမတ်ရုပ်တွေစတွေ့ပြီဝင်လေထွက်လေကိုလည်းမှတ်နေရင်းနဲ့ဖောင်းတာပိန်တာမှတ်နေရင်းလေအဲ့ဒီမှာလေးရဲ့သဘောလေးတွေလည်းစတွေ့ပြီဆိုအဲ့ဒါပရမတ်ဘက်ကိုရောက်သွားပြီဒါကြောင့်ဝိပဿနာဆိုတာပညာကိုခွာပရမတ်တာမှန်စွာရှုရမည်တဲ့ဝိပဿနာရှုတာပရမတ်ကိုသွားမှာပညာတွေမပါရအောင်။နော်ဖောင်းနာပိန်နာတို့ဝေလေထွက်လေတို့ဆိုတာပညာနေပညာနေဆိုတာတမထနေပဲရှိသေးတယ်။ဒါသဘောပေါက်အောင်။ဝိပဿနာလုပ်ငန်းစပြီဆိုပညာကိုခွာပရမတ်ကိုရောက်သွားပြီဆိုခုနလိုမျိုးလေးတာတွေပူတာတွေရွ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 မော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 ဆိုအစမပြောတတ်သေးဘူးကျမတို့ကခြေနေကြိုက်နေတယ်လို့ပဲဖေရပရွက်စိတ်တွေတွေ့တဲ့နေတယ်လို့ပဲဖေရဒါပညာကြီးတွေပါနေသေးတယ်နောက်ပိုင်းကျရင်ဒီသဘောလေးတွေမှာစူးနေတဲ့သဘောလေးတွေတင်းနေတဲ့သဘောလေးတွေဒါတွေကရုပ်တွေရဲ့ပရမတ်တွေကိုစတွေ့ပြီပဲဟုတ်ပြီနော်အဲ့ဒီသဘောလေးတွေကိုလည်းညံနဲ့သီးခံပြီးတော့ရှုရရင်တော့မသိတော့ခြေကြိုက်နေတယ်မှတ်နေတယ်ခြေနဲ့ကုတ်လိုက်တာရောမရှိဘူးလားညောင်းနေဆိုဖယ်လိုက်တာမရှိဘူးလားအဲအဲ့လိုသဘောလေးတွေဒါကိုသီးခံပြီးတော့ကျမတို့ကရှုရင်သူ့ရဲ့ရုပ်သဘောလေးတွေစတွေ့လာရင်ဖြစ်ပြီးပြက်လာတာလေးတွေတွေ့လာရင်အနေအဆာစတွေ့ပြီ။နောက်သူ့သဘောသူဆောင်တာလေးတွေတွေ့မယ်ဆင်းရဲတဲ့သဘောလေးတွေတွေ့မယ်။အဲကြောင့်ရုပ်ကိုဖြစ်စေနာမ်ကိုဖြစ်စေသုံးသက်ပြီးသိတဲ့ဉာဏ်ကိုသမတနာဉာဏ်ဘလို့သုံးသက်လဲအနေအဆာလို့သုံးသက်နိုင်တယ်ဒုက္ခလို့သုံးသက်နိုင်ပြီးအနတ္တလက္ခဏာကိုသုံးသက်နိုင်ရင်အဲ့ဒီဉာဏ်ကိုအနေအဆာနုပတနာဉာဏ်ဒုက္ခ ानु ပတနာဉာဏ်အနတ္တ ानु ပတနာဉာဏ်တို့သုံးသက်နိုင်အဲ့ဒါဒီဝိပဿနာဉာဏ်စဉ်စပြီတဲ့တမတနာအဲ့ဒီဉာဏ်ကနေရင့်ကျက်လာရင်အဖြစ်နဲ့အပြက်နှစ်ခုကိုပဲမြင်လာနိုင်ပြီအဖြစ်အပြက်နှစ်ပါးကိုပဲမြင်လာရင်အဲ့ဒီရာကိုအဖြစ်ကိုဥဒယအပြက်ကိုဝယသမီးဖြစ်တော့မယ်ဥဒယဒါကအဖြစ်ပြက်တာကိုကြတော့ဝယဥဒယဆိုတာအဖြစ်ဝယဆိုတာအပြက်ဥဒိယဝယအဖြစ်ပြက်နှစ်ပါးကိုတည်တဲ့ညံလေးပေါ်လာဒါဆိုရင်ဒီအပောင်းကိုဖြုတ်လိုက်ပြီအပောင်းကိုဖြုတ်လိုက်ပြီဆိုရင်ကျမတို့ကဝါကိုနှလုံးပြုတ်လာဟုတ်တယ်လားဝါနှလုံးပြုတ်လို့မရတော့ကျမတို့ကဝါကိုဘာပြုတ်လိုက်တယ်လို့တော့ဒါမှတ်လို့လွယ်အောင်ဆိုရင်ဝါနှလုံးမရှိတော့အပေါ်ဝါကိုလည်းခြိုင်လိုက်အဝါကိုလည်းခြိုင်လိုက်လို့ကျမတို့ဆရာတွေကအဲ့လိုသင်ပေးလိုက်တော့ကျမတို့ကအဲ့ဒီမှာဝယဆိုတာပြက်တာဒါကြောင့်ဝယဆိုတာအပြက်နော်ခယဝယကြားဘူးမယ်နော်ဒါကြောင့်ဝယဆိုတာပြက်တာဒါကြောင့်အဖြစ်အပြက်နှစ်ပါးကိုတည်တဲ့ညံကိုရောဘာညံလို့သုံးလဲဥဒေယဒီမှာဘာလက်ခြိုက်ဖြစ်သွားတဲ့အတွက်ဖတ်ရင်ဥဒေယဘယညံအဲ့မှာပါတဲ့ဘယကဘာလက်ခြိုက်နဲ့ဘယမှန်မယ်နော်ဘေးဘယလို့ဘာကုန်းနဲ့ရတဲ့ဘယမျိုးမဟုတ်ဘူးသဘောပေါက်ပြီနော်ဒါဆိုရင်အဖြစ်အပြက်နှစ်ပါးကိုတည်သောဉာဏ်သည်ဥဒိယဘယဉာဏ်အဲ့ဒီကနေဝိပဿနာဉာဏ်ကိုဆက်ဆက်ရှုသွားရင်အဖြစ်တောင်မှမမြင်တော့ပြက်တာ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 ဆိုဉာဏ်ဤအတွက်သူတက်လာအဲ့တော့အပြက်ကြီးပဲမြင်တဲ့ဉာဏ်ကြတော့ဝယဉာဏ်ဒါကအဖြစ်အပြက်ကိုမြင်ရင်
ဥရိယပယညာအပြက်ကြီးပဲမြေလာရေဝယညာဘယ်ကြီးကြီးအပြက်ဆိုတော့ဒီခန္ဓာကိုယ်ကြီးကိုခုဆိုကျမတို့ဝိပဿနာမရှိနေတော့ကိုယ်ခန္ဓာကိုယ်ကြီးကိုအကောင်းကြီးပဲထင်နေဦးလားထင်လိုက်အခုလဲကျမတို့အကောင်းပဲထင်နေတာဟုတ်လားခုဆိုနေလဲနေထိုင်လို့လဲမစိုးဘူးပေါ့ကောင်းနေတယ်ဆိုရင်အကောင်းပဲပြက်နေတယ်ဆိုတာသိလားကိုယ်ကသာမသိမယ်အထဲထဲမှာတော့ပြက်မနေဘူးလားစိတ်တရားရောခုနစိတ်တွေမရှိတော့ပြက်နေပြီတစ်စိတ်ပြီးတစ်စိတ်ပြက်နေတယ်စိတ်တသိအုပ်စုတွေလဲစာအနေနဲ့တင်ထားတဲ့အတွက်ကြောင့်မဟာကုသိုလ်စိတ်တွေထုတ်သွားတိုင်း33 33ဟုတ်လားမဟာကုသိုလ်စိတ်က1စိတ်တသိက်33 34ကဥပ္ပတိပဲဆိုပြက်သွားခုဇောတွေဆက်ဆက်မနေဘူးလားအဲ့ဒီအချိန်မှာတံပရိဆိုင်တွေရောတန်ဒီရဏတွေရောဝုတ်ထောတွေရောမပါနေဘူးလားပါနေတယ်လို့ခုမြင်မြန်ပြီးမြင်သိစိတ်ဘိသဒေါရဝဇန်စကုဝိညာဉ်တံပရိဆိုင်ပြောရင်သာဟုတ်တယ်လို့ပဲအဲ့ဒီဓာတ်တွေလည်းပြက်မနေဘူးလားစိတ်တွေလည်းပြက်စိတ်တသိက်တွေလည်းပြက်ဒါဘယ်စိတ်ပြက်တယ်ဆိုတာသုံးတာကျမတို့ကအဲ့ဒါကိုမကောင်းတဲ့နေရာကျမှစိတ်ပြက်တယ်လို့သုံးတာဟုတ်လားတကယ်တော့စိတ်ကပြက်မနေဘူးလားပြက်နေပြီမဲ့ပြက်နေမှန်းသိလားမသိဘူးနောက်ထပ်အစ်စ်တွေပဲကျမတို့ကမြင်နေတယ်ဟုတ်တယ်နော်ထိုနည်းတူစားဒီရုပ်ဒီနံနေရောအခုဆိုမတည့်ရက်နေတယ်ဆိုစိတ်တစားရုပ်ကြီးခုနဒီမှာရေးတယ်တုန်းကလမ်းလျှောက်သွားခုဒီမှာခုနရုပ်ကြီးမရှိတော့ဒီဘက်လာပြီဟုတ်လားဒါကြီးကိုလည်းဒါရှုပ်ရင်ရောမရဘူးလားဒါတွေလည်းကျမတို့ကပြက်သွားမှန်းမသိဘူးဒါကစိတ်တစားရုပ်ကြီးကံမစားရုပ်တွေဘက်ကိုကြည့်ရင်ရောစကုပတာရသောတာပတာရဓာရီရော16ချက်ပြည်တိုင်းချုပ်ချုပ်မနေဘူးလားခုဖြစ်နေတာအစ်စ်တွေပဲဒါပေမဲ့အစ်စ်တွေမှာ brand new အစ်စ်တွေမဟုတ်ဘူး copy တွေကြီးပဲတဲ့ကျေးဇူးတော်ရှင်ပါချုပ်ဆရာတော်ဖျားပြောကျမတို့မှာ original တခုမှမကြံတော့ဘူးဟုတ်လားတဖြည်းဖြည်းနဲ့ copy တွေနဲ့မိတ္တူတွေပဲလာနေတယ်ခုမိတ္တူတွေကပြက်ပြက်သားသားရှိသေးရလားမရှိလို့စကုပတာရမပြက်သားလို့ဒီမှာလူကသာအထဲထဲမှာရှိတဲ့စိတ်တကူမတက်ပြင်မဲ့ညက်စီရတော့ပါဝါကြီးသလားမပြောနဲ့ပါဝါတွေတက်နေလားမတက်နေလားဘလောက်ပါဝါကြီးလဲဆိုညက်မှန်ပါဝါတက်လာတဲ့အတွက်သူချွတ်လိုက်ရင်သိမမြင်တော့ဟုတ်လားဒါကြောင့်တခုခုစာဖတ်ဖို့ဆိုရင်ညက်မှန်ကမန်ကနန်လိုက်ရှာတယ်ဒါခါလေးမျက်နှာသိလို့ညက်မှန်ချွတ်ခဲ့ပြီဘယ်နာချွတ်မှန်းမသိအဲ့ချွတ်တဲ့ညက်မှန်ကိုလိုက်ရှာတာမမြင်ဘူးညက်စီရအဲ့ဒီဒုက္ခတွေလာလားမလာအဲ့ဒါဘာလဲဇရာရဲ့ဒုက္ခတနည်းအားဖြင့်ပြောရင်အပြည့်တွေကတနည်းအားဖြင့်ကျမတို့ကဇရတာနေဘာလာတော့မလဲအာနေစတာပဲရောက်နေပြီဥပစရာတန်တတိရှိတော့ဘူးအစာမထိုးတော့ဘူးအိုရာတွေပဲလာနေအိုဇရာတွေပဲအစာထိုးတော့တယ်ဟုတ်တယ်လားတန်တတိဇာတိတွေအာနေမျက်စိမှာသိသိတာတယ်ဟုတ်ဓမ္မမိတ်ဆွေတော့မသိဘူးကျမကကိုပြောတာဟုတ်ပြီနော်ဒါပဲလားဆိုတော့မျက်စိရတော့မျက်မှန်ကိုနားကလည်းအရင်အားလောက်သိမကြားကျင်တော့အမှားဆိုကြားသေးတယ်ကျမနားတော့မစိုးသေးဘူးကျမသုံးတက်တာမစိုးသေးဘူးနားတော့နည်းနည်းကောင်းသေးတယ်ဂါဏလည်းကောင်းသေးတယ်အဲ့တော့ကောင်းတော့ဘာမစိုးအနံ့သူများတဲ့ထူးပြန်ရောဇိန်ဝါလည်းမစိုးကောင်းသေးတယ်ဟုတ်တယ်လားကာယကတော့ဟိုနေရာဒီနေရာမှာနားရကျင်နာကြိုက်တာခဲတာတွေရှိလားမရှိဘူးလားရှိနေပြီစိတ်ကောစိုးလားဆိုစိတ်တွေလည်းမကောင်းတော့ဘူးဟုတ်လားဒါကြောင့်တက်နိုင်ဆုံးကျမတို့ကဒါအောင်မြင်ပြက်နေတာယူခုနေကြည့်ရင်အလုံးကအကောင်းလို့မထင်သေးဘူးလားအမြဲတမ်းပြက်နေတော့တဲ့ယောဂီအနေနဲ့ညံဆိုင်ကြည့်တော့အပြက်ကြီးပဲမြင်ပေမဲ့ယောဂီဒါကရပ်ပလက်သွေထိုးယောဂီစာစ조사အာထုတ်နေတဲ့ပုဂ္ဂိုလ်ကယောဂဟုတ်လားဒါကြောင့်조사အာထုတ်နေတဲ့ပုဂ္ဂိုလ်ယောဂီတဲ့အခုကျမတို့က조사အာထုတ်မနေဘူးဟိုယောယောဒီယောယောယောနေတဲ့โยคีတွေဖြစ်နေတော့ဟိုယောဒီယောလေဟုတ်လားဟိုမှာကတော့ယောမိယောယာယောဆရာကြီးတွေတုံးတာလေခုဒီကကျမတို့ဟိုယောဒီယောယောနေတဲ့ယောဂီဆိုပြက်နေမှန်သိလားကျမတို့ခုဒီယုတ်ဒီနံကြီးတွေဓလဇက်ပြက်နေတာမြင်လားမမြင်ဘူးရှုမှမြင်တာဒါကြောင့်ဉာဏ်စင်းတွေကိုတဖြည်းဖြည်းတက်လာတဲ့သူကြတော့အဖြစ်အပျက်မြင်အဖြစ်အပျက်တွေမှာပိုးပိုးမြင်လာတော့အဖြစ်တောင်မမြင်တော့အပျက်ဆိုအဲ့မှာယောဂီတွေရှောက်ကြပြီလေအာဒီခါတဲ့တဲတောင်ကမ်းပါကတဲတွေပြိုကျလိုက်တယ်လို့ပဲဘယ်ဘက်ချမ်းကိုရှုလိုက်လဲပြုတ်ပြီးဘရဆိုပြက်သွားတာပဲသူတွေ့တယ်ဟုတ်တယ်လားထင်းနေတာကိုသူပြောတာအဲတချို့ယောဂီကြတော့လေဘလောက်တောင်ဖြစ်လဲဆိုဘယ်နေရာကြည့်ကြည့်ဖောက်ခနဲ့ပြက်သွားတယ်လို့ပဲဆိုနှမ်းအိုကင်းတွေကနှမ်းနေဆိုပြီးတော့ကျမတို့ကစာတွေဖတ်ထားတော့လေကျမတို့ကလေကမထာနာစရိယဆရာတော်ကိုရှောက်ရဲအဲ့ဒါဆရာတော်ကတိပြီးအဲ့ဒါညာနေတာဟုတ်လားတကယ်ဆိုရင်ကိုယ့်ဟာနဲ့ကိုရှောက်တတ်အောင်ဟုတ်တယ်လားတချို့ကြတော့အဲ့လိုတပည့်ကိုရှုလိုက်ရင်လည်းမရှိဒီဘက်ကိုလည်းဘာမှမရှိအဲ့လိုတွေဖြစ်လာပြီဆိုရင်ဒီပုတ်ကိုဝရညာကောင်းနေပြီဥရိယဘယညာဟဟလာဝရစာအပြက်တွေပဲမြင်တဲ့အတွက်ဒီဟာကဥပ္ပတ်နဲ့
bing go mien na ho la phit da ye pyet da ye so pyet da ga baya li waya li ga so yi udaya baya nyen udaya baya nyen ga phit pyet naw song ja lo a pyet de yi be mien ne so waya de yi be mien ne a pyet go tani a phit byo yin bin mho bu la ga so yi di waya nyen so da tani a phit byo yin bin ga nyen bin go mien lo Bingan, there are binganians are bao mina. Wayari, you mean. Aro, a bedi, when mean la re kama. Yogi, you know, a dayo, a gallo tinida. Again, I know, a chame yue, pip, tini bala, a tili, tini deso. Teniavi, bamaranao, mimi leso, canigamaranao, do mimi. Tomorrow, marana, no de rio, shoeing, carina, canigamaranao, machunam, no. But dabawaya, teaching away, shoe. Aku yogi yaro, kanika merena ba, mien la me mien la, mien ni de dwe, de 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 yon nan ji gu, te mien ji de mia, chow yon la re e dwe, be lo tin la da gu, be ya nyan, be ya sa, be lo tin da, be lo tin la re sa, chow la ra bo, chow la, be lo tin la re, chow lan la re, chow lo la re, Jauh lari api, dia di nanti di kita balalu ti laro, api di ni laro, adi nawanya, adi nawanya le tau ni, adi nawanya le tau ni jari, no, adi nawasa balai, api di ni lar, api ni laro bapie lale, binganya bayanya adi nawanya, api ni no bapie le, ningui laro, nei bi Da nian, nebi da nian, nebi da nian, ningui la re kama, diyo di nang om lu jan. Da loka da ba wa, dama da ba wa di da me. Jamaru, hala, bama mak akong ne, piche de, mamien ne duwa li, ma ningui. Abi mien ma ningui le. Jamaru, e ne ne, go ne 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 ya li e, abi go mamien de, di ne ya ma, toa di ne ya ma ve pyo ne le, ma ningui. Tua le itu I gangja le ni apa so bi tua ni lor apa, hula mau la. Di ni apa tayu apa biang tu gang apa biasa le biang ni di ni apa tua. Ati jie gang gu mien bi, hang ye ati gu mien ni tua lor, ari ati gu we tua jine. Di hang ni luchin la le so, ningui le ati mien ni ningui di ni apa luchin la, mau si tu. Kemnya dahnya, mau si tu kemnya dahnya, lu le tau ni, mau si tu kemnya dah le tau ni. Mo si tu kemnya da nyan Da go di ne ya ma Nya li ne sa long ne ye da o ma ye ro be ne Sa long na long si ye le ya Du du we Mo si lo ye ye Mo si lo ye ye Du du we Mo si tu kemnya da nyan Mo si tu kemnya da nyan so Ning we yin ba pi bi le Luchin mi, luchin yin, luang bian towa ro ma bo. Luang so luchin yin ne, jamaru a, di kana di, yu ma jai bu so gyo, ta ge lu mi yao, jamaru ye kana ma, di yu di na yi a si ni ro, di yu di na yi a luchin mi me, luchin yin, le ji akun chu lu ma ya da lu ve, le ji dua li yao, akun yi a ba ni re, akun chu bi tua ke lu, ma ya da lu ve, ba lu am ne, luchin yin, di yu di na ni bia ong a, di yu di na ma ve, bia a to bu, lu la ma lu la, Tak soi, dia di nama berpian biro atau do depan o Bali lo berdi, pian atau da pide adre berdi tingkanya depan pian bi atau de berdi sa depan tingkah sa bulu da depan pian atau de nyango berdi tingkanya, ari lo le sula yo ber tingkah rasure yudaya nandaya ribo ma. Ajin tau nggak aku cuma lo amat tau kini aja so kau yoga na agam macam ini petui halabo yang ni mana ni amat agam butuh apa sahaja ni ramah agam na kerana cara lojin ni lama lojin ni ulah lojin ni dia ngah olawa biswa cete le tiba le tapi me ajin dah lo le terkata le piam piam tin lama tin ulah olawa me ajin lo wabe le corong wabe le me tin ni wabe hodel lah sahdi pun dah ya bab cuma lo piam piam pau miro Ari ola la leu we kua gu cha la bi me sei ma bie chi me ne li o ola bi me xin che de la bo che de ya xi ni da bo di de ma kaung no ma man ma ji jin no da li aku ro ne ne ji ba di de hote la a ro pa di tin kha nyen a ro a pye myin ni dou ma myin de yu chi ni dou chu la ro a pye myin ne nyin ngwe de a swa na phet go ya
အခုတပံပြန်လဲအာထုတ်လာရောဒီယုတ်ဒီနံသင်္ခါရတွေပေါ်မှာအခုလိုလဲမချစ်ဘူးဟိုမှာတော့ငါလိုလဲမမုန်းဘူးမုန်းချစ်မပြုလိလူဆိုတော့သင်္ခါရပေါ်မှာဥပိ္ပခာပြုလာနိုင်တယ်တဲ့သင်္ခါရပေါ်မှာဥပိ္ပခာပြုတယ်ဆိုတော့ဒီဥပိ္ပခာဥလေးကတချောင်းကြီးအနေနဲ့ရောက်အောင်မှာလာတွဲလိုက်တော့သင်္ခါရုပိ္ပခာညံသင်္ခါရတွေပေါ်မှာမုံချစ်မပြုလိလူရှုလာနိုင်သင်္ခါရုပိ္ပခာညံသင်္ခါရုပိ္ပခာညံကိုတရေကိုကောက်ပါဆိုတော့တတရမစ္ဆတတာပဲဒီမှာမရှိဘူးဟုတ်ပြီနော်ဒါကိုကမြင်နေရမဟာကုသိုလ်ကုရှုနေတာတွေအကုန်လုံးကမဟာကုသိုလ်ညာတန်ကြီးပဲဟုတ်လားမဟာကုသိုလ်ညာတန်တွေမှာဒီမှာညံနေညံနေပဲမှာပဲမြင်ဒီနေရာကြရင်မဟာကုသိုလ်မှာရှင်တဲ့စိတ်တသိက်33တဲကတတရမစ္ဆတတ်တာဘက်မှာအကောင်သွားတယ်နော်ဒါကြောင့်တင်္ခါရုပိ္ပခာညံအဲ့ဒီလိုတင်္ခါရုပိ္ပခာဆိုတင်္ခါရတွေပေါ်မှာလိလူရှုလာနိုင်ရောရှေ့ရှေ့ဝိပဿနာတမတနာစရှိတဲ့ညံစီနေနဲ့ရောနောင်နောင်ဖြစ်လာမယ်မဲ့ညံစတာတွေနဲ့ရောရှေးရှေးကတမတနညံတွေနဲ့ကောရှေ့နောက်လျော်ကန်တဲ့ညံကိုအနုလောမညံလို့သုံးတယ်အဲ့ဒီအနုလောမညံဆိုတာကြရင်တော့သူကမဂ္ဂဝီထီတဲ့ဝင်တော့မဂ္ဂဝီထီတဲ့ဝင်တော့မှာဖြစ်တဲ့အတွက်ကြောင့်မဂ္ဂဝီထီမှာဆိုရင်ဘဝင်ကဆလေနာဘဝင်ကုပိစေတမနောဒွာရာဝုဇံမနောဒွာရာဝုဇံဆိုတဲ့ကမနောဒွာရာနဲ့ယုတ်နံနေမှာဝိပဿနာရှုနေတာရှုနေတဲ့နေရာမှာအနုလောညံဆိုတာမနောဒရာဝဇန်ရဲ့နောက်မှာလာတဲ့ပရိကံဥပ္ပစာအနုလုံကိစ္စတက်တယ်မန္တပုဂ္ဂိုလ်ဆိုရင်ပရိကံအစတိခါကြရင်ပရိကံဖြုတ်ပြီးတော့ဥပ္ပစာအနုလုံညင်ရမယ်မန္တဆိုရင်၃ကိစ္စတိခါဆိုရင်၂ကိစ္စပရိကံဥပ္ပစာအနုလုံပြီးတာနဲ့ဒါဒီပုထုစီအနွယ်ကိုဖြတ်အရိယာအနွယ်ကိုဝင်မဲ့ good တရဘူးညံစာပေါ်လာတော့ good တရဘူးညံလဲပြီးရောတပံတရားလုံးမှာကိုမရခဲ့ဘူးတဲ့နိဗ္ဗာန်ကိုမြင်တဲ့သောတပတ္တိမေညံလေးပေါ်လာမယ်သောတပတ္တိမေသောတကြီးပြီးရင်သောတပတ္တိဖို့သောမန္တဖြစ်ရင်နှစ်ကြီးတိခဖြစ်ရင်၃ချိန်ဖြစ်သွားပြီဆိုရင်ပဲဒီပုဂ္ဂိုလ်သည်ဒီဘက်မှာပုထုဇဉ်ဘဝရဲ့နောက်ဆုံးဟုတ်လားအနုလောမညံဆိုတာပရိကံဥပ္ပစာအနုလုံဆိုတော့ဝိပဿနာညံဆိုတာဘယ်ဒီဘောမှာရှုတာလဲရုပ်တရားနံတရားတွေဘောမှာအနိစ္စဒုက္ခအနတ္တရှုတာဖြစ်တဲ့အတွက်ဟာဒီပရိကံဥပ္ပစာအနုလုံကိစ္စတက်တဲ့အချိန်မှာသူတို့အာယုံပြုနေတာယုံဉဏ်ကိုအာယုံပြုမယ်ဘယ်ယုံဉဏ်လဲဆိုတာကိုယ်ယုံဉဏ်နတ်တွေဆိုလဲနတ်ယုံဉဏ်အဲ့ဒါဗြဟ္မာတွေဆိုလဲဗြဟ္မာယုတ်နံအရူပဗြဟ္မာဆိုလဲသူ့ရဲ့နံဒါကြောင့်တေဘူမကယုတ်နံနေပေါ်မှာသူကရှုတဲ့အတွေ့ကျွန်တော်တို့ကခြုံပြီးတော့ပြောရင်တေဘူမကယုတ်နံနေပေါ်မှာအနိစ္စဒုက္ခအနတ္တလို့ရှုတဲ့ဆိုပေမဲ့ဟာဒီသင်္ခါရုပိ္ခဉဏ်စခန်းကိုရောက်ရည်နဲ့ဒီယောဂီကသင်္ခါရုပိ္ခဉဏ်ဆိုတာရှေ့ဝီထီတွေပေါ့ဒီသင်္ခါရုပိ္ခဉဏ်စခန်းကိုရောက်ရည်ယောဂီကအနိစ္စဒုက္ခအနတ္တ၃ခုစလုံးမရှုတော့ဘဲနဲ့သူကတဏ္ဍာတစ်ခုပဲတားမယ်တချို့ကအနိစ္စပဲအမြင်တန်သွားပြီတချို့ကဒုက္ခကိုအမြင်တန်တယ်တချို့ကအနတ္တကိုအမြင်တန်တယ်တမတနာတော့က၃ခုလုံးကိုသုံးတတ်ရတယ်ဥရိယပယလည်းပေါ်ရပူရသွားပြီမဲ့သင်္ခါရုပိ္ပခဉဏ်ရောက်ပြီဆိုရင်ပဲအဲ့ဒါကိုယ့်ရဲ့အာထုတ်တဲ့ဝိပဿနာဉဏ်ကိုပြန်သိဖို့ကိုရှုရာဒီအနိစ္စဒုက္ခအနတ္တမှာတစ်ခုပဲတန်ပြီဆိုအဲ့တလန်းနဲ့သွားတော့မှာအနိစ္စလို့တန်တဲ့သူကအနိစ္စလမ်းကြောင်းနဲ့ချီတက်မယ်ဒုက္ခတန်တဲ့သူကဒုက္ခလမ်းကြောင်းနဲ့ခြိတက်မယ်အနတ္တတန်တဲ့သူကအနတ္တလမ်းကြောင်းဆိုတာယောဂီရဲ့အာထုတ်မှုပေါ်မူတည်ပြီး क्वे တော့မယ်ဒီနေရာမှာစ क्वे ပြီ क्वे တဲ့အတွက်အနုလောမနေရာဆိုတာမေဃဝီထီတဲ့ဝင်ပြီဒါဒီဝီထီသင်္ခါရုပိ္ပခဉဏ်ကမေဃဝီထီနဲ့မဆိုင်ဘူးရှေ့ဝီထီရှေ့ဝီထီဆိုတော့ဘဝင်ကဆလဲနာဘဝင်ကုပိစေရာမနောဒရာဝိဇံကာမဇော9ချိန်နဲ့သွားလိမ့်မယ်ဟုတ်ပြီနော်တခါဒီအနုလောမကြတော့မေဃဝီထီဆိုတာပရိကံဥပ္ပစာအနုလောမတေဘူမကယုံနံနေကိုဘလို့ရှုမလဲအနိစ္စလို့တခုတော်၎င်းဒုက္ခတော်၎င်းအနတ္တတော်၎င်းရှုပြီးတော့ကုသရဘူးကြတော့ဘာအာယုံပြုမလဲဆိုတော့နိဗ္ဗာန်ဒါကြောင့်မေညာကလည်းနိဗ္ဗာန်ဖုံညာကရောဒါကြောင့်နိဗ္ဗာန်တန်းကသင်ခဲ့တယ်နိဗ္ဗာန်သည်မေဖုကုသရဘူးအထက်မကဝီထီတွေကြရင်ဝေါဒံဒါကြောင့်မေဖုကုသရဘူးဝေါဒံပြီးပြန်ပြီးတော့ပိစဝေခနာဝီထီတွေသင်ရအောင်မယ်အဲ့ဒီကြရင်
မနောထွာရာဝဇံပိဿခဏဇောရရဲ့အာယုံစာသင်ရမယ်အခုလောလောဆယ်တော့ဒီဝီတိနဲ့ပြောရင်ကုသရဘူတိဘာကိုအာယုံပြုနိဗ္ဗာန်ကိုအာယုံပြုသလိုမေညံကောနိဗ္ဗာန်ကိုအာယုံပြုဖုန်ညံကောကာဆိုရင်မေညံရတဲ့အခိုက်ကိုမေပုတ်ကိုလို့တောင်းတယ်ဖုန်ညံရတဲ့အခိုက်ကိုဖုန်ပုတ်ကိုဆိုမေပုတ်ကိုဖုန်ပုတ်ကိုဆိုအရိယာတွေဖြစ်သွားပြီဒါဆိုရင်ကုသရဘူတိ ပုထုဇဉ်မယ်ဗောဒီကြမှာအရိယာဆိုရင်ဒီကုသရဘူနေရာမှာဗာလေပုထုဇဉ်မယ်မဟုတ်ဘူးလားဒီမှာတော့ဟောပုထုဇဉ်မယ်ဆိုပေမဲ့ကုသရဘူဒီပုထုဇဉ်ဘဝအနေနဲ့နောက်ဆုံးမဟုတ်ဘူးလားဒါကြောင့်ကုသရဘူအကြောင်းကိုကျမတို့ကသင်တဲ့အခါမှာကုသရဘူဒီပုထုဇဉ်ဘဝရဲ့နောက်ဆုံးစိတ် စိတ်ဆိုပေမဲ့ပရိကံဥပ္ပစာအနုလုံကုသရဘူတိတိမဟာကုသူညာပန်လေးကိုကောက်နေတဲ့အတွေ့ဒါဒီကာမတိဟိဇောမဟုတ်လားလေးချင်ဒီဘက်မှာကမေဖို့ဆိုအပ္ပနာဇောဆိုကျမတို့ဝီတိပိုင်းကိုသွားရေကာမတိဟိဇောနာအပ္ပနာဇောနှောင်းပုံကိုကြည့်ရင်ရောမရဘူးလားမေကဝီတိမှာဒီတိတိကာမတိဟိဇောမန္တပုဂ္ဂိုလ်ဖြစ်မှုလေးချင် တေခဘုဂုဖြစ်မှုတုံးချိန်လို့ပြောပေမဲ့မန္တဘုဂုဖြစ်မှုပါတဲ့ပရိကံဥပ္ပစာအနုလုံဆိုတာဒီအနုလောမညာကုသရဘူကကုသရဘူညာသူကအနွယ်ကိုဖြတ်မှာဘာအနွယ်ကိုဖြတ်မလဲပုထုဇဉ်အနွယ်ကိုဖြတ်၍အရိယာအနွယ်ကိုဝင်ဒါကြောင့်ပုထုဇဉ်နဲ့ အရိယာတို့ရဲ့နေကြမတ်တိုင်တဲ့ဘွယ်ဖြစ်သောစိတ်ပုထုဇဉ်ဘဝနဲ့နိဗ္ဗာန်ကိုအာယုံပြုနိုင်သောစိတ်လို့ကျမတို့သင်ခဲ့ရမယ်နားလည်ပြီနော်အဲ့ဒါပြီးမေညံဖုန်ညံသွားမယ်ကဲဒီနေ့ဒီလောက်နဲ့ပဲရကြပါစို့မနေ့ဖန်ကျန်ပါသေးတယ်